မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ10ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ထိုင်းနိုင်ငံတဲကိုတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသားတွေဖမ်းဆီးခံရတဲ့အရေးအတွက်ကပို့ပြီးတော့မြတ်ပြလာနေပါတယ်။ထိုင်းနယ်စပ်ကဂရီနီစစ်ဘေးရှောင်စခန်းတစ်ခုရွှေ့ပြောင်းဖို့လိုနေတာကြောင့်အကူအညီတွေလိုအပ်နေကြပါတယ်။သတင်းလွှာတွေထဲမှာတော့မတ်လနဲ့ဧပြီလဇန်ပိုင်းတိုက်ပွဲတွေမှာကချင်လွတ်လပ်ရေးတပ်မတော် KIA အနေနဲ့အရေးပါတဲ့တပ်စခန်းတွေကိုဘယ်လောက်ထိသိမ်းပိုက်နိုင်ခဲ့ပါသလဲ။ကချင်ပြည်ဝိုင်းမော်မြို့နယ်ထဲမှာရှိတဲ့ပြည်သူစစ်တွေနဲ့ KIA ရဲ့တင်းမာမှုကဘလို့ဒီနေ့မှာရှိနေပါတယ်ကရနီစစ်ဘေးရှောင်တွေနေရက်ပြန်ဖို့နှိဆက်ပြီလားဆိုတာနဲ့မြေမြုပ်မိုင်းတွေကြောင့်အရက်သားထိခိုက်မှုဘလောက်ထိမြင့်မားလာတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါထိုင်းနိုင်ငံကိုတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသားဖမ်းဆီးခံရတဲ့သူအရေအတွက်ဟာတဖြည်းဖြည်းပုံမှုများပြားလာပြီးဧပြီလအတွင်းမှာဖမ်းဆီးခံရတဲ့သူရေဟာ400ကျော်ရှိလာပြီလို့ထိုင်းနိုင်ငံခြေဆက်တရင်တွေကဖော်ပြပါတယ်ဖမ်းဆီးခံရတဲ့သူတွေထဲမှာအသက်မပြည့်သေးတဲ့ကလေးအရွယ်4ယောက်လည်းပါဝင်တယ်လို့ဖမ်းဆီးခံရမှုအများဆုံးကတော့ကန်ချနာပူလီခရိုင်အတွင်းမှာဖြစ်ပွားခဲ့တယ်လို့ဆိုပါတယ်ထိုင်းကရီနီနယ်စပ်တနေရာမှာခလုံးနေထိုင်ကြတဲ့စစ်ဘေးရှောင်စခန်းတစ်ခုကိုအခုနွေရက်ဒီကာလအတွင်းမှာပဲနေရာရွှေ့ပြောင်းနေထိုင်ရမှာဖြစ်တဲ့အတွက်နေရာအစ်စ်မှာနေထိုင်ဖို့အမိုးအကတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်လက်ရှိနေရာဟာနေထိုင်ရတာအခက်အခဲတွေရှိနေတဲ့အပြင်လမ်းဘန်းဆက်သွယ်ရေးကလည်းအလွန်ခက်ခဲတာကြောင့်ကျန်းမာရေးအခြေအနေအရေးပေါ်ဖြစ်နေတဲ့သူတွေကိုအချိန်မီစေယုံစည်းကမ်းတွေကိုမပို့ပေးနိုင်ခဲ့တဲ့အတွက်အသက်သေဆုံးမှုတွေရှိလာလို့ရွှေ့ပြောင်းနေထိုင်ရတာဖြစ်တယ်လို့ဆိုပါရယ်အဲ့ဒီစစ်ပေးရှောင်စခန်းမှာကျန်းမာရေးအရေးပေါ်ဖြစ်ပွားတဲ့လူနာတွေကိုအချိန်မီစေယုံစည်းကမ်းမပို့ဆောင်နိုင်ပဲအသက်ဆုံးရှုံးသွားတဲ့လူနာ9ယောက်အထိရှိလာနေပြီးတနေ့တည်းကို2ယောက်သေဆုံးခဲ့ရတဲ့ဖြစ်စဉ်လည်းရှိခဲ့တယ်လို့ဆိုပါရယ်စကိုင်းတိုင်းဒေသကြီးအတွင်းမှာမြေမြုပ်မိုင်းနဲ့ပေါက်ကွဲစေတတ်တဲ့စစ်လက်နက်ကြံပစ္စည်းတွေကြောင့်2023ခုနှစ်တွင်အရက်သား392ဦးထိခိုက်ခံစားရတယ်လို့ကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ UNICEF ရဲ့စစ်တမ်းအရသိရပါတယ်ဒီပမာဏဟာတနင်္ဂနွေလုံးအတိုင်းအတာအနေနဲ့အများဆုံးဖြစ်ပြီးတော့သေဆုံးသူ53ဦးရှိတဲ့အထက်ကလေးငယ်16ဦးနဲ့လူကြီး39ဦးပါဝင်တယ်လို့သိရပါတယ်မြို့ပြည်နယ်ရေမြို့တောင်ပိုင်းကနေတနင်္သာရီတိုင်းတရက်ချောင်းမြို့နယ်အထိအမှတ်8ပြီးတော့စုလမ်းပိုင်းမှာတော်လန်ရီတက်တွေလုံခြုံရေးစစ်ဆီးနေတယ်လို့မွန်တော်လန်ရီတက် MSRF ကသတင်းထုတ်ပြန်ထားပါတယ်။အမတ်ရှိပြည်ထောင်စုလမ်းပိုင်းကိုပြီးခဲ့တဲ့မတ်လ19ရက်နေ့ကစပြီးတော်လန်ရီမဟာမိတ်ပူးပေါင်းအဖွဲ့တွေကအစိုးမှုနေရာယူထားတာဖြစ်ပါတယ်။အဲ့ဒီလမ်းပိုင်းကိုမွန်တော်လန်ရီတက် MSRF ပြည်သူ့ကာကွယ်ရေးတပ်မတော်ဒေါနာစစ်ကြောင်းမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားတပ်မတော် ABSDF တပ်ရင်း1ကမ်ပေါ့ဒေတာပြည်သူ့ကာကွယ်ရေးအဖွဲ့ KPDF ဒေါနာတက်ခွဲ4ဒဝဲကာကွယ်ရေးတပ်ဖွဲ့ DDT ဒေါနာတက်ခွဲ9ဝေဟင်ဒေါနာတက်ခွဲ6ဒဝဲတက်ရင်1ရေးသိမ်းငတ်ရေးဒီဖန်ဖို့စ် YDF ရေးပြောက်ကြားတက်ဖွဲ့ YGF ဒေါနာတက်ခွဲ3နဲ့ရေး Air Force YAF တို့ကထိန်းချုပ်နေရာယူထားတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ကချင်လွတ်လပ်ရေးတပ်မတော် KIA ကစတင်လိုက်တဲ့မြစ်နားဗမော်လန်းတလျှောက်ကထိုးစစ်တလတာကာလအတွင်းစစ်ကောင်စီရဲ့စခန်းကြီးစခန်းငယ်60နီးပါးကိုသိမ်းပိုက်နိုင်ခဲ့ပြီလို့ကချင်လွတ်လပ်ရေးအဖွဲ့ KIO KIA ရဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကအတည်ပြုပြောဆိုပါရယ်အချိန်နဲ့အသေးစိတ်ကိုမြစ်နားသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါရယ်
ကချင်လွတ်လပ်ရေးအဖွဲ့အစည်းကေအိုကန်ဌာနချုပ်ရှိရာလိမ်ဆောင်မြို့အနီးကစစ်ကောင်စီအထိုင်တပ်စခန်းတွေနဲ့မကျနာပမော်လန်တခြားဝါစစ်ကောင်စီတပ်စခန်းတွေကိုမတ်လ9ရက်နေ့ကနေကန်အေကတပြက်နဲ့ထိတ်ထူးစစ်ဆင်တက်ခိုက်ခဲ့တာပါသူစစ်စင်နေနဲ့မတ်လ9ရက်နေ့ကစပြီးမနေ့ကတလပြည့်တဲ့အထိမကျနာပမော်လန်ကျော်နဲ့ရွှေကြည်ပမော်လန်တခြားကစစ်ကောင်စီရဲ့စခန်းကြီးငယ်ပေါင်း60နီးပါးတင်ပိတ်ထားနိုင်ပြီဖြစ်တဲ့အပြင်တခြားသမဟာတစ်ပတ်နဲ့သမဟာကိုအစရှိအနေအရပြပပေါင်းရင်တင်ပိတ်ထားနိုင်တဲ့စခန်းအားလုံးပေါင်း60ကျော်ရှိပြီလို့ဘူမူကြီးနှုတ်ကမကျနာတဲ့တင်ကြောင်းကိုအခုလိုပြောပါရယ်မတ်လ9ရက်ကနေစတင်ပြီးမှဖြစ်ပေါ်တဲ့စစ်စင်ရဲ့ဟာ AB 9ရက်ဆိုလို့ရှိရင်တော့တလပြည့်ပြီဖြစ်ပါရယ်အဲ့ဒီတော့တို့မှမချနာပမောကာလန်တကျော်လုံးလွေကျေပမောကာလန်တကျော်လုံးနဲ့မကြယံနောက်လိုက်စာလိုက်စင်ပဝန်ချင်းရှိတဲ့တသခန်းတွေကိုတသခန်းပေါင်း50ကျော်60နီးပါးတင်ပိုက်လို့ရပြီဖြစ်ပါတယ်နဖတတိုက်ပွဲအတွင်းကင်ဟိုကင်ဌာနချုပ်အနီးတဝိုက်ကစစ်ကောင်စီရဲ့အထိုင်တပ်စခန်းကြီးတွေဖြစ်တဲ့ပူမရီတောင်၊ဒပ်တောင်တပ်စခန်း၊ခါယာတောင်တပ်စားရီစခန်းကြီးတွေအပြင်ရှေတန်းကာကင်စခန်းကြီးတွေကိုကင်အေကတင်ပိတ်ထားတာပါ။ဂျာပေမတ်လ29ရက်နေ့ကစပြီးမိုးမောက်လေကျဉ်လန်တချို့ကစစ်ကောင်စီရဲ့အရေးကြီးတဲ့တပ်စခန်းနှစ်ခုဖြစ်တဲ့စိန်လုံတပ်စခန်းကြီးနဲ့ရောယုံတပ်စခန်းကြီးအပြင်စခန်းကြီးငယ်စုစုပေါင်း13ခုကိုလည်းကင်အေကနေတင်ပိတ်ထားနိုင်ပြီလို့သိရပါတယ်။စကားများပြားကိုတိမ်ပိတ်လိုက်နိုင်ပေမဲ့ကင်ဦးကင်အေကိုချင်းချောက်နောက်ဆက်နေတဲ့စစ်ကောင်စီတပ်စခန်းတွေကျနေတယ်လို့လည်းဘုံမချူနှုတ်ဘူးကပြောပါတယ်။ရှစ်ဆက်ပြင်းမှတိုက်ပွဲကတော့ဘလို့ဖြစ်လာမယ်ဆိုတာကတော့ဒီကနေပြောလို့တော့မရပါဘူး။ဒါပေမဲ့ကျွန်တော်တို့ကိုချင်းချောက်နေတဲ့ကျွန်တော်တို့ကိုနှောက်ချက်ပေးနေတဲ့တပ်စခန်းတွေအများကြီးကြံပါသေးတယ်။ဒါကြောင့်ကျွန်တော်တို့မိဘပြည်သူပေါင်းတို့အားလုံးဟာလည်းစစ်ရေးနဲ့ပတ်သက်လို့နားစွန့်ဖို့တော့အရေးကြီးပါတယ်။သားပြင်ဝဲမုံမျိုးနေနဲ့မုံမောင်မျိုးနေတွေဘက်မှာလက်ရှိအချိန်ထိတိုက်ပွဲတွေဆက်လက်ဖြစ်ပေါ်နေစေလေဖြစ်ပါရယ်လက်ရှိအချိန်ထိလည်းကင်ရဲ့ဘက်ကတော့ထုတ်စစ်ဆန်တိုက်ပွဲတွေအရှိန်ရော့သွားတာမျိုးမရှိသေးပဲဆက်တိုက်ဖို့ဆောင်နေရအောင်လည်းတွေးရှိရပါရယ်ကချင်ပြည်ဝိုင်းမော်မှာ KIA နဲ့ဝူယန်ပြည်သူ့စစ်အဖွဲ့တို့အကြားစစ်ရေးတင်းမာနေပြီး၃ရက်အတွင်းနေအိမ်၁၄လုံးမိရှုဖြစ်စည်းခံခဲ့ရတယ်လို့ဆိုပါရယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအမှုကသတင်းပေးပို့ထားပါရယ်ဝရံပြည်သူ့ရှေ့အဖွဲ့နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တပ်တွေအကြားစစ်ရေးတင်းမာနေတဲ့ဝိုင်းမော်မြို့နယ်မှာ၃ရက်အတွင်းနေ14လုံးမိရှုဖျက်ဆီးခံခဲ့ရတယ်လို့ဒေတာကနေကပြောပါတယ်။ဧပြီလ5ရက်နေ့ကနေ9ရက်နေ့အတွင်းမှာပဲအိမ်တွေမိလောင်ပျက်စီးခဲ့ရတာလို့ဝရံဒေတာကန်တယောက်က KNG ကိုပြောပါတယ်။အဲဒါဆိုမနေ့ဆောင်ရှင်ကနေဆက်ခါရန်ကအဲဆောင်ကတော့တိုင်းရောပါဘုရားရတခဏလာခါတော့ရောပါတော့ဖြစ်တာကရှေ့တရက်ကစဖြစ်တာပထမဆုံးကဝူယံပြည်သူစစ်တောင်ခရဲ့နေအိမ်မီးလောင်သွားတယ်။နောက်တညကရွာမရက်ကော့ကခံအင်းနဲ့ဆွတ်ဆတ်မှုရှိတယ်ဆိုပြီးတုံးအိမ်ထမင်းရှုခံရတယ်။နောက်မနက်ပိုင်းကတော့ထောကော့ဆိုတဲ့လူစုရဘက်ကဆေးလုံးတော့ထတ်ရှုခံရတယ်တဲ့။ရှေ့ကတော့အဲ့နတ်တဲ့အိမ်မီးရှုမှုတွေမဖြစ်ခင်ကဝူယံကျေးရွာကလူစုပြည်သူစစ်တပ်စခန်းကို KIA ကတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီနောက်မှာပဲပြည်သူ့စစ်တာဝန်ခံရဲ့နေအိမ်မိရှုဖျက်ဆီးခံခဲ့ရတာပါအဲ့ဒီနောက်မှာတော့ဝရံကျေးရွာက KI နဲ့ဆက်နွယ်ပတ်သက်မှုရှိတယ်လို့ယူဆရတဲ့နေအိမ်၃လုံးမိရှုဖျက်ဆီးခံခဲ့ရပြန်ပါတယ်အပြန်အလှန်အနေနဲ့လေစုကျေးရွာမှာရှိတဲ့နေအိမ်၁၀လုံးလည်းမိရှုခံခဲ့ရပါတယ်ဧပြီလ9ရက်နေ့မှာပဲဝရှောင်ကျေးရွာအထက်ဝရှိကားတောင်ဘက်မှာစစ်ကောင်စီတပ်အပါပြည်သူ့စစ်အဖွဲ့တွေစစ်အင်အား50ဝန်းကျင်စီရေလှုပ်ရှားတွာလာနေတဲ့အတွက်နေ့လယ်၁၂နာရီလောက်မှာပဲ KIA တပ်တွေနဲ့ထိတိတိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်တပ်ဘက်ကနေဂျက်လီနှစ်စီးအပြင်ဝိုင်းတွဲလင်အမျိုးသားနဲ့အဆက်မပြတ်လာရောက်ဘုံကျဲတိုက်ခတ်ခဲ့တယ်လို့ဆိုပါတယ်အခုလိုစစ်တပ်ဘက်ကနေလက်နက်ကြီးပစ်ခတ်တာတွေစစ်တပ်နှစ်ဖက်စလုံးနေအပြန်လန်မီးရှို့တာတွေကြောင့်ဝရံမုတ်ကျိတ်နဲ့လမြန်ဒေသခံပြည်သူတွေထွက်ပြေးတိမ်းရှောင်နေကြတယ်လို့ဒေသခံတွေကပြောပါတယ်တော်လိုင်းရေးတပ်ဖွဲ့တွေထိန်းချုပ်ထားတဲ့နေမြေမှာဒေသခံတွေနေရက်ကိုပြန်နိုင်ဖို့ဆောင်ရွက်နေတယ်လို့ဂရင်းနီပြည်ဂျာကလာအုပ်ချုပ်ရေးကောင်စီ IEC ကဆိုပါတယ်အသေးစိတ်အခြေအနေတွေကိုတော့ကနရဝတီ Time ကမော်လေးမြာစုစည်းထားပါတယ်ရှင်ဂရင်းနီပြည်ကတော်လိုင်းရေးတပ်ဖွဲ့တွေထိန်းချုပ်ထားတဲ့နေမြေတချို့မှာဒေသခံတွေနေရက်ပြန်နေထိုင်နိုင်ဖို့အတွက်ဆောင်ရွက်နေတာရှိတယ်လို့ IEC ရဲ့တွင်မှုနည်းဥပညာကပြောပါတယ်ကျွန်တော်တို့ကတော့ဒီ data တစ်ခုချင်းစီပေါ်မတူညီတဲ့အခြေအနေပေါ့စီးရေးနိုင်ငံရဲ့အခြေအနေကြည့်ပြီးတော့မှကျွန်တော် planning ခွင့်ပုံစံမျိုးကိုကျွန်တော်စဉ်းစားကြတာရှိတော့ပေါ့เนาะလောက်လောက်နေပါတယ်
ခုနပြောလိုပဲဒီဟာကတစ္ဆေယအင်အားစုနဲ့ပေါင်းစပ်နေပြီးတော့မှလူအားတဲ့အချမ်းရေးပညာရေးနှစ်ဆဝင်ရေးကိစ္စတွေကိုအရင်ဆောင်ရွက်စီမံရတာရှိတယ်ပေါ့နော်အဲ့ဒီဟာတွေဒီဖြစ်တဲ့နေရာတွေတချို့နေရာတွေတော့ကျွန်တော်ပြန်နေခွင့်ပြတယ်လူအားတဲ့ဆက်လက်ထပ်ပတ်မှုဟာတွေဆက်ပြိုးရေးကိစ္စတွေကအစပေါ့နော်မန်ရှင်လေးကိုလည်းကျွန်တော်ချိဆက်ပြီးတော့မှဟိုတစားတင်းစားပေါ့နော်တဖြည်းဖြည်းလှုပ်ဆောင်နေတာရှိပါတယ်ပေါ့ဂရင်းနီဘီနယ်မြေဧရိယာရဲ့90ရာခိုင်နှုန်းကိုတော်လိုက်ရင်တပ်ဖွဲ့ဝင်တွေထိတ်ချုပ်ထားနိုင်ပြီလို့ပြီးခဲ့တဲ့မတ်လ24ရက်နေ့မှာဂရင်းနီမျိုးသားများကာကွယ်ရေးတပ်ခန့် DF ကထုတ်ပြန်ထားပါတယ်။ဒါပေမဲ့ထိန်းချုပ်ထားတဲ့ဒေသတော်တော်များများမှာနယ်မြေရှင်းလင်းရေးမပြုလုပ်နိုင်သေးဘူးလို့ KNDF သတင်းနဲ့ပြန်ကြားရေးတာဝန်ခံတာအစုကပြောပါတယ်။စစ်ကောင်စီတွေကစစ်ဖြစ်တဲ့နေရာတွေတာမကဘူးနော်။စစ်မဖြစ်တဲ့နေရာတွေလည်းဒါလက်နဲ့ကြီးတွေနဲ့ပြစ်တာမျိုးတွေရှိပါတယ်။အရသာပြည်သူတွေနေထိုင်တဲ့နေရာတွေစစ်ဆောင်စခန်းတွေပြစ်တာတွေကတော့ဒါဒီတော်လိုင်းကလည်းတောင်းတဲ့အတွင်းမှာဒါအများကြီးဖြစ်သွားတဲ့အမျိုးဖြစ်ပါတယ်။မိုင်းရှိလေးတွေနဲ့ပတ်သက်ပြီးအစီအစဉ်စနစ်တကျဆက်လက်ဆောင်ရွက်ထားဖို့ရှိတယ်လို့သူကဆက်ပြောပါတယ်။လက်ရှိမှာတော့နေရပြန်ဖို့လှုံ့ချုံနိုင်မဲ့ဒေသကြီးရွာတချို့တွေမှာဒေသခံတွေပြန်လည်နေထိုင်တာတွေရှိနေပါတယ်။ဒါပေမဲ့မြို့ပေါ်ရပ်ကွက်တွေမှာတော့ဒေသခံတွေနေထိုင်ဖို့အန္တရာယ်ရှိနေသေးတဲ့အတွက်ပြန်လည်နေထိုင်ခွင့်မပြုဘူးလို့ဥပညာကဆက်ပြောပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်ဂရင်းနီဘီမှာစစ်ကောင်စီနဲ့တော်လိုင်းရဲတပ်ဖွဲ့တွေကြားတိုက်ပွဲတွေပြင်းထန်ဖြစ်ပွားခဲ့တာလက်ရှိချိန်ထိ3နှစ်နီးပါးရှိနေပြီဖြစ်ပါတယ်။ဂရင်းနီဘီကဒေသခံတဲ့သိမ်းခွဲဟာဝင်းအင်စုခွာစစ်ပီးရှောင်နေရတယ်လို့ဂရင်းနီလူမှုအသင်းဖွဲ့များကိုရဲ့ KCSN ရဲ့2024ခုနှစ်မတ်လ15ရက်နေ့ထုတ်ပြန်ချက်စာရင်းမှာဖော်ပြထားပါတယ်။နိုင်ငံတဝမ်းမှာစစ်အာဏာသိမ်းသုံးနှစ်အတွင်းမြေမြုပ်မိုင်းနဲ့ပောက်ကွဲစီတက်တဲ့စစ်လက်နက်ပစ္စည်းတွေကြောင့်အရသာထိခိုက်သေးဆုံးမှု၈ဆနီးပါးအထိတိုးလာတယ်လို့ကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ UNICEF ရဲ့အချက်လက်တွေကဆိုထားပါတယ်အသေးစိတ်ကိုတော့တန်လွင် Time က Amy San ကစုစည်းထားပါတယ်ရှင်စစ်တပ်အာဏာမသိမ်းပြီး2020ခုနှစ်ကမြေမြုပ်မိုင်းကြောင့်ရသာထိခိုက်သေးဆုံးမှုရေအတွက်252ဦးသာရှိခဲ့ပြီးမြေအာဏာသိမ်းသုံးနှစ်တွင်1926ဦးထိသန်ဒီပါတိုးမြင့်လာတာဖြစ်ပါတယ်။အာဏာသိမ်းကာလမြေမြုပ်မိုင်းနဲ့ပောက်ကွဲစီတဲ့စစ်လက်ကျန်ပစ္စည်းတွေကြောင့်ရသားတိုက်ခိုက်သေးဆုံးမှုရေအတွက်ဟာ2021ခုနှစ်မှာ284ဦး2022ခုနှစ်မှာ390ဦး2023ခုနှစ်မှာတော့1052ဦးထိတိုးလာခဲ့တာပါ။2023ခုနှစ်အတွင်းမြေမြုပ်မိုင်းပောက်ကွဲမှုတန်ကိုစကိုင်းတိုင်းက35ရာခိုင်နှုန်းနဲ့အများဆုံးခန့်စားခဲ့ရတာဖြစ်ပြီးကျန်တိုင်းနဲ့ပြည်နယ်တွေမှာ65ရာခိုင်နှုန်းရှိနေတယ်လို့ UNICEF ရဲ့တွေ့ပြေးချက်အရသိရပါတယ်။ပြည်ရင်လူ့ခွင့်ရေးဘွဲ့ KHRG စီယုံမှုဇော်ရေးတာဝန်ခံစောနနာစုကအာဏာသိမ်းမှု3နှစ်ကျော်အတွင်းမြေမြုပ်မိုင်းနဲ့အတူပောက်ကွဲသေးတဲ့ကျန်ရှိနေတဲ့စစ်လက်နက်ပစ္စည်းအနည်းငယ်ပုံမူကြီးထွက်လာတယ်လို့သံတွင်တိုင်းကပြောပါတယ်။ဒီအာဏာသိမ်းမှုသောင်းနေကြောကလာအတွင်းမှာဆိုလို့ရှိရင်မြေမြောက်မိုင်းအပြင်เนาะဒီလက်နေကြီးနဲ့ရန်တပ်ပြစ်ခတ်မှုကြောင့်တို့လကောင်းဒီလေချောင်းတိုက်ခိုက်မှုကြောင့်တို့လကောင်းမပေါက်ကွေသေးတဲ့เนาะလက်နေကြီးကြီးစံတွေနောက်ဘုံသီးတွေပေါ့เนาะပေါက်ကွေမှုပြင်းအားကြီးစားเนาะလေရင်ကနေပြစ်ချတဲ့ဘုံကြီးတွေကအများပြားကျင်ရှိနေတယ်ပေါ့เนาะဒါတွေမြို့သားညီညွတ်ရေးဆိုရ NUG ပြောရေးဆိုခွင့်ရှိသူဦးကျော်စောကမြေမြောက်မိုင်းကြောင့်ရန်တပ်ပြည်သူတွေတိုက်ခိုက်တိုက်ဆုံမှုတွေဟာစစ်ကောင်စီလက်ချက်ဖြစ်ကြောင်းနဲ့2022ခုနှစ်နဲ့2023ခုနှစ်နှိုင်းချင်ရင်သုံးဆကျော်မြင့်တက်လာတယ်လို့ပြောပါတယ်။ဒီမြေမြုပ်မိုင်းတွေကြောင်းအပြစ်မဲ့ပြည်သူတွေထိခိုက်ဒဏ်ဆုံးနေရတာလေ။ဒီအချမ်းပတ်စစ်ကောင်စီရဲ့လက်ချက်ဆိုတာတွေ့ရှိနိုင်ပါတယ်။ခုနကတော့ပြောသလို2023ခုနှစ်မှာဆိုရင်မြေမြုပ်မိုင်းတွေကြောင်းတေးချေသက်ဆုံးချုံဒဏ်ရာရတာ2022ခုကထက်သုံးဆကျော်ပိုများလာတယ်။အနာမသိမီမြန်မာနိုင်ငံမှာရှိတဲ့မြို့နယ်ပေါင်း100လောက်မှာသာမြေမြုပ်မိုင်းအန္တရာယ်နဲ့ကြုံတွေ့နေရပြီး2022ခုနှစ်မှာတော့168မြို့နယ်အထိမြေမြုပ်မိုင်းအန္တရာယ်နဲ့ကြုံတွေ့နေရတယ်လို့မြေမြုပ်မိုင်းနဲ့တပ်ဆင့်ပောက်ကွဲစီတဲ့လက်နက်ပစ္စည်းများစောင့်ကြည့်လေ့လာရေးဖွဲ့ကထုတ်ပြန်ပါတယ်။မြေမြုပ်မိုင်းအသုံးပြုမှုပိတ်ပင်ရေးသဘောတူစာချုပ်ဟာ1998ခုနှစ်ကပြန်ထန်းထားပြီးအဲ့ဒီစာချုပ်မှာနိုင်ငံပေါင်း164နိုင်ငံကလက်မှတ်ရေးထိုးထားပြီးမြန်မာနဲ့ရုရှားကတော့လက်မှတ်ရေးထိုးထားတာမရှိတဲ့အပြင်မြေမြုပ်မိုင်းကိုပုံမှန်အသုံးပြုလာတယ်လို့လမ်းမိုင်းမော်နီတာအဖွဲ့က2023ခုနှစ်နိုဝင်ဘာလမှာအစီအကစားထုတ်ပြန်ထားပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။